အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ပရိသတ်တွေအတွက်ရရစာတွတ်ပြီးကျွန်ုပ်နဲ့မန္တလာပရိရဲဆိုတဲ့ရုပ်ပြကတွန်းလေးရဲ့ဇာတ်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဟာမင်းနာမည်တန်ချောင်းဖြစ်တာနဲ့မပြောရအောင်မင်းကဘာမလို့လဲ။ဗါလဲ။သိကျင်လားလေကွာ။တပွဲတလန်ထက်ဆန်းလိုက်ရအောင်။တန်ချောင်းတို့ဟာဆောင်းချပြန်လေပဲ။ဒီတစ်ချိန်ဖြစ်ရင်တော့သူ့အုပ်စုကိုယ့်အုပ်စုပါလာပြီးအကျဲအကျဲမငိမ့်ပွေဖြစ်မဲ့ကိမ့်မယ်ထူအခိုင်ဝေါငနေအော်မီတန်များနဲ့အတူကျွန်တို့တို့ရှိကိုရောက်လာတာကတော့ဟာကြာကြာကြားကြီးတွေဟဲ့ကြားသုံးကောင်ကလူနဲ့နှိဆက်ပြီးလိမ်မာတယ်ဆိုပေမဲ့မုတ်ဆိုးဖြစ်တဲ့ကျွန်တို့ဖို့ကြားသဘောနောကြီးနေမိတာမျိုးကြောချမ်းမိတာကအမှန်ပဲကဲကဲနေရာလုံးစိတ်တွေလျှော့ကြပါဒါအခုတို့ရေးပြုတ်နေတဲ့အချိန်မှာကဲပါတန်ချောင်းရာစိတ်မဆိုးပါနဲ့တော့သူကလည်းမသိလို့ပြောနေရပဲကွာမဟုတ်ဘူးလား။အော်မသိလို့ပြောပုံကလည်းကြည်အောင်လေဗျာ။ဘာရဲတန်ချောင်းတန်ချောင်းမင်းဟာနှမပေးရောက်ပါဖြစ်နေလို့တောင်ပေါ်ထန်းခေါ်လာခဲ့ရတာလေဟွန်းဒုက္ခပါပဲ။သူကလည်းတစ်ဖက်မှာအသက်ခက်ကြီးကြီးလူတစ်ယောက်ထွက်လာပြီးတော့တောင်းမှန်းနေ။ဒီကောင်ကလက်တက်ကပါဇက်တိတ်ပေါက်တက်ကြရပြောတဲ့ကောင်ဗျာစိတ်မဆိုးကြပါနဲ့။ကလက်တက်ကလည်းတန်ချောင်းကိုခက်ဖြစ်ဖြစ်မျက်နှာပေးနေ။ဟုတ်တယ်ငါကိုစိတ်မဆိုးပါနဲ့တန်ချောင်းရေတောင်းမှန်ပါတယ်။အဲမင်းမှာနှမရှိမှန်းသိရတဲ့အတွက်လဲဝမ်းသာလှပါရောက်ပါကြည့်ရဲ့။ဘာကွာ။တန်ချောင်းကရွာထဲမှာနှမနဲ့ပတ်သက်လာရင်ဆက်ဆက်ထိခံသူမဟုတ်ဘူး။အခုလိုအပြောခံလိုက်ရတဲ့အတွက်ကိုင်းကွာရောက်ပါအောင်။တန်ချောင်းပြုတ်လုလိုက်တဲ့အုတ်ခဲကကလတ်တက်ထံကိုတက်တက်ကြီးပြေးဝင်သွားရာကလတ်တက်လဲကမန်းကတန်းရှောင်းလိုက်တော့အုတ်ခဲကသူ့နောက်မှာရှိနေတဲ့ကြားနှကောင်ရဲ့နှစ်ဖူးကိုဒါရဟစ်တီမှန်သွားတော့ရာကြာကြီးလဲအလစ်မို့ခွေကနေလဲကြသွားတယ်ငါငါငါဘာဖြစ်တာလဲဟာပြက်တနာပဲကြာမီဆွေးတာမဟုတ်ဘဲနဲ့ကြာကောင်ခင်းနေထုမိပြီလဲကြသွားတဲ့ကြာကြီးကဖြက်ခနေပြန်ထလာပြီခင်းနေပြက်လိုက်တဲ့တန်ချောင်းထံကိုတလန်းချင်းတိုးကပ်သွားတယ်တန်ချောင်းကကြောက်လန့်ပြီးတော့စကားပဲမပြောတော့ဘူးကြာကြာကြီးကျွန်ုပ်ကကြာရဲ့ခြေလမ်းပုံကိုကြည့်ပြီးတန်ချောင်းအတွက်များစွာစိတ်ပူသွားမိတယ်။ဒီကြားရဲ့ခြေလန်းလန်းပုံမှာတားကောင်တွေ့လို့လှမ်းနေတဲ့ခြေလန်းတွေဖြစ်နေရကြောင်းပဲ။တွားနော်တွားဆိုမလှမ်းနဲ့။ကျွန်တော်လည်းလက်တပြက်တစုံတစ်ခုပြုတ်လို့ဖို့ဆုံးဖြတ်လိုက်တယ်။တန်ချောင်းပြေးဟာပြေး။ကြားရဲ့ရန်လိုတဲ့အမှုရာကိုတွေးလိုက်ရလို့တန်ချောင်းအတွက်အစိုးရင်လွန်ကကျွန်တော်သတိပေးလိုက်တယ်။ဘယ်ဘဲကိုပြေးရမှာလဲဗျ။တောင်အောက်ကိုဆင်းပြေးပေါ့ကွာ။ဖြစ်ပါမလား။ဒီကောင်တွေကသုံးကောင်နောင်ဗျ။ကျွန်တော်ကေပေါင်းစရာတို့ရဲ့တလိမ့်ဆန်ဆိုတာဘလောက်ပဲလိမ့်မာတယ်ဖြစ်ပါစေတောစိတ်ကတခါတလေဝင်တက်ပါတယ်ကျွန်တော်လဲအနည်းရှိတန်ချောင်းရှိတချောင်းကိုဖြတ်ခနဲလှမ်းယူလိုက်ပြီးကြားတင်ပါအောင်ထိုးလိုက်ရဟာဘလို့လူတွေလဲကြားမှာရုတ်တရက်မို့လှမ်းပြီးဂျွန်းပြစ်လိုက်ရတပ်ပုရုအုပ်စုဘက်ကိုမျက်နှာမှုမိသွားပြီးတပ်ပုရုအုပ်စုကြီးကဝမ်းကောင်းတန်ချင်းနဲ့မှန်ဖီနေရတယ်တန်ချောင်းကနီးရသစ်ပင်ပေါ်ပြေးတက်သွားတယ်ဟဲ့လူကတော့ခမရဘလို့လုံးလိုက်တာလဲဟာကျွန်တော်ဘာလုံးလို့လဲဘာလို့ရမှာလဲခမရကြားဖင်ကိုတန်ချောင်းနဲ့ထိုးပြီးကျို့တော့ဘက်ကိုလှည့်ပေးလိုက်တာဟာကြားကိုအဲ့ဒါလို့လုံးလို့ရမလားကွာမင်းထိုးကြည့်လေဟွန်းဩမင်းကဒီလိုလားရတယ်ရတယ်ဒိုးဖွဲ့ကြီးတက်တက်တော့ကြားအလိုက်မခံနိုင်ဘူးမင်းတို့ကကြားလိုက်ခံရအောင်ပြန်လုံးရမယ်လာထားပြောပြောဆိုဆိုပြေတက်ဘူးကငင်းငင်းလေးထိုင်နေတဲ့တခြားကြားတစ်ခါကိုအော်ခင်းနဲ့လှမ်းပြလိုက်ရကျမအတော်နာသွားဟန်ပြဲမှန်ပြလိုက်ပြီသူ့ခဲနဲ့ထုတူငမိုက်သားကိုလှည့်ပတ်လိုက်ရှာတယ်လူအုပ်ကြီးမို့ကြားလဲမျက်စိလေသွားဟန်ပြဲကျွန်တော်တို့အုပ်စုဘက်ကိုမျက်နှာမှုပြီးတော့မှန်ပြနေတော့တယ်ကြောက်စိတ်ဖြစ်လှုပ်လှုပ်ရရဖြစ်သွားတဲ့အာနုတို့လူစုကျွန်တော်ကဟဲ့ကောင်နေဘာမှအင်းတွေမပြတ်ကြနဲ့ခက်တတီနေဒီကြဘာမှမလုပ်ရဲဘူးအာမခံကတော့ရဲပါပဲဒီကြရဲ့လမ်းစရာတော့ရဲပြေးစရာရှိရင်လဲစောစောပြေးကြပါဆိုလားပြေးစရာမလိုပါဘူးကွာဒီကြားတွေဟာလူသားစားမှုတွေကြားတွေမဟုတ်တော့လူကိုလွယ်လွယ်ကူကူမတိုက်ခိုက်တတ်ပါဘူးဒါပေမဲ့သူတို့ကိုနာအောင်ဆက်လုပ်ရင်တော့တို့ကိုရှမ်းပြူမှာပေါ့ကွာဒါတိရိစ္ဆာန်နိုင်ရဲ့သဘာဝပါဒါဆိုရင်ဘလို့လုပ်ရမလဲဘာမှလုပ်စရာမလိုပါဘူးကိုလို့ကိုလုပ်ရုံပဲကဲကဲဘေးလက်မြေအိတ်တွေအုတ်ခဲတွေတစ်တွေကိုတက်တက်ရိပ်ရိပ်ထက်ကြအားလုံးမှာကျွန်တော်ပြောတဲ့အတိုင်းကိုလို့ကိုလုပ်နေကြရကျမကျွန်တော်တို့မန်ဖီနေရမှာတပ်ပုရုအုပ်စုဘက်ကိုလှည့်သွားတယ်။
တပ်ပုရောဟာလည်းဒုတ်တွေခဲတွေအသင်ပြင်ထားကြတယ်တွေ့လားအသိဉာဏ်မရှိတဲ့တိရစ္ဆာန်တွေတောင်မှရန်သူမိတ်ဆွေခွဲခြားတတ်တယ်အမှန်ပဲတပ်ပုရောကရန်လို့တော့သူတို့ကိုရန်လို့မှာပဲကျွန်ုပ်တို့ဟာရန်မလို့တော့သူတို့လည်းရန်မပြုတ်ပေါ့ကွာတနည်းပြောရရင်တော့မေတ္တာထားရင်မေတ္တာရောင်ပြန်ရတဲ့သဘောပေါ့ကွာဒါဒါဆိုနှင်းမုံကိုကျွန်တော်ကမေတ္တာထားတော့သူကလည်းကျွန်တော်မေတ္တာပြန်ထားမှာပေါ့နော်နော်ဆရာတော့ဘာဆိုင်လို့လဲမင်းလိုမေတ္တာမျိုးကတော့ရှားမရခုံဖနက်တို့လက်ဝါးတို့ပဲရရရှိရဲ့အေးမင်းလိုမေတ္တာထားတိုင်းပြန်ရမယ်ဆိုရင်နှင်းမုံနဲ့ကကလေးဆယ်ယောက်လောက်ရပဲတော်တန်တိတ်ပါဇက်ပိတ်မင်းနဲ့နှင်းမုံကဘာဆိုင်လဲဘာဆိုင်လဲဟောဒါဆိုရင်မင်းနဲ့ရောငါနဲ့ကကျေးဇူးရှိတယ်ကွာဘာမင်းကနှင်းမုံနဲ့ကျေးဇူးရှိရဟုတ်လားဟုတ်တယ်အဲ့လေတိတ်ဟုတ်တာပေါ့သူ့အဖေကြီးပိုးထီတုန်းကစေးကန်းကိုထမ်းပြရအစ်စကိုးကွာမှတ်ထားဘိုက်ကလေးအေးလေမင်းထမ်းပြခဲ့တာသူ့အဖေကြီးဆိုရင်မင်းကျေးဇူးကိုသူ့အဖေကြီးကပဲဆက်ရမှာပေါ့နှင်းမုံနဲ့ဘာဆိုင်လဲနော်ငါနော်ကဲတော်စမ်းပါကွာအရင်မင်းကဖတ်မိအောင်စကနိုင်လို့မနေကြာစမ်းပါနဲ့ဟွန်းမင်းတို့ကဘာပြောပြောနှင်းမုံကမြိုင်သားကကားသမားတစ်ယောက်နဲ့ရှင်းငန်းနေရကွာဟင်ကျွန်ုပ်မြိုင်သားတော်တော်ကတွေ့ခဲ့တာသူ့အဖအကိုပြန်မပြောပါနဲ့ဆိုပြီးကျွန်ုပ်ကိုယ်တော်ပိတ်လိုက်သေးတယ်ဆရာတို့နဲ့ဗျာတကယ်စာတွေဘာလို့အခုမှပြောရလဲကျွန်ုပ်မှညညာချီအေးဝမ်းရောင်လိုက်ရတာစီကန်းတော်ပြယူရပါတယ်ဗျာကျွန်ုပ်အပြစ်ပဲဖြစ်ရပြန်မယ်ငါမှာတော့မျက်နှာသားလေးများရမလားလို့သူတို့အိမ်မှာထိန်းခွဲပေးရရေးခတ်ပေးရပြိုးနှုတ်ပေးရနဲ့လှုပ်လိုက်ရတာဖက်ဖက်ကိုမောလို့အခုတော့နင်းကဒီလိုလှုပ်ရတဲ့ပေါ်နှင်းမုံရဲ့လုံးကွာလုံးကွာစောကြီးကဒေါသတကြီးနဲ့အုတ်ခဲကိုကောက်ကသစ်ပင်စီကိုပြတ်ပေါက်လိုက်ရသစ်ပင်ကိုထိပြီးတကလာသူ့ဘာသာအေးအေးဆေးဆေးနေတဲ့ကြားရဲ့ဥကောင်းကိုအုတ်ခဲနဲ့ထုခံလိုက်ရတာမို့ကြားကလည်းဒေါသတကြီးဟိမ့်လိုက်တော်တယ်ကြားတစ်ကောင်ဟိမ့်လိုက်တာနဲ့ကြံတဲ့ကြားနှစ်ကောင်ကလည်းစတိုက်စတိုက်ဟိမ့်လိုက်ချေရတော်တော်လုံးစူညံသွားပါတယ်ဟေ့မင်းတို့ဘာရသေးခေါ်နေလဲကွယ်မြင်မြန်ဆင်းခဲ့ကြဟုတ်ဟုတ်ကဲ့ဘာရသေးခေါ်လဲဆိုလို့ကျွန်တော်တို့အားလုံးတောင်းအောင်ကိုဆင်ခဲ့ကြတယ်အမလီကြားကိစ္စပြီးပြန်တော့တောင်းအောင်ဆင်ရတဲ့ကိစ္စကြီးကလည်းမတက်တာပါလားနော်ဆရာတို့ရဲ့ဟိုကောင်တွေအုပ်စုအခုလောက်ဆိုရင်မလောက်သားလောက်ရှိနေလောက်ပြီဗျာနော်တို့မလောက်သားလောက်မဖြစ်ပဲကျွန်တော်တို့ဖြစ်ပါအောင်မယ်စောကြီးရဲ့ဘာမှဖြစ်เสียအကြောင်းမရှိပါဘူးဗျာကျွန်တော်တို့အောက်ကိုရောက်တော့ဘာရသေးရဲ့မလမ်းမကမ်းမှာလဲလဲပြူပြူဖြစ်ရဲ့တောလုံးပလက်ဖြစ်နေကြတဲ့တပ်ပုရောအုပ်စုတွေ့ရတယ်။ကဲတကာတို့ပဲအာဏာနာနဲ့ပြောရတော့မှာပဲ။မိန်တော်မူပါဗျာ။တပ်ပုရောအုပ်စုကတော့တကာတို့မြင်တဲ့အတိုင်းပဲ။တောင်ပေါ်ကနေကြားလိုက်လို့ပြေးဆင်းကြတာ။အလေးလေးပြူပြူနဲ့အားလုံးထိတ်ပေါက်ကောင်းပေါက်ဖြစ်ကုန်ကြပြီ။ကောင်းနေ။ဒီတော့တကာကြီးတို့ဘာရသေးမြစ်တာရက်ခံခြင်းနဲ့ဒီကြံတဲ့ပစ္စည်းတွေကိုတို့အုပ်စုမတင်နိုင်တော့လေ။တကာကြီးတို့ပဲတဲပေးကြပါလို့မြစ်တာရက်ခံပါတယ်။ဘာရသေးရဲ့စကားကြောင့်ကျွန်ုပ်ရဲ့လူတွေမျက်နှာရှုံကုန်တယ်။ဘလူးတံများတိစားတဲ့မျက်ခွက်တွေဖြစ်ကုန်ကြပြီ။ဒါပေမဲ့လည်းကုသိုလ်ရေးမှာမျက်နှာရှုံနေလည်းမဖြစ်ပြန်တာမို့ကျွန်ုပ်ကပင်လောဆော်ရတယ်။ကဲကဲလာတို့လူတွေနေမဝင်ခင်လေးတဲလိုက်ကြအောင်ဟဲ့။ကျွန်ုပ်တို့မှာအလုတ်ကိုခိုကဲချင်သူတယောက်မှမပါကြပါနဲ့။တပ်ပုရောအုပ်စုကြည့်ပြီးခိုကဲချင်စိမ့်ပေါက်လာရတာကတော့အမှန်ပဲ။အေးစေးပဲဟွန်း။ဒီကောင်နေတန်းရရတာကနင်းနေရဲ့ဘာရသေးကိုမိုးလက်ချီလုံနေတာဟုတ်ဟုတ်တယ်ဟိုကတော့ဆိုရင်ခါကိုကင်ပြီးအော်နေလိုက်တာဘာမှဖြစ်တာမဟုတ်ဘူးကဲပါကွာပြောမနေကြပါနဲ့တော့လှုပ်ဆရာရှိရယ်လှုပ်ကြရအောင်တို့ကြဘာရသေးစိတ်မကောင်းဖြစ်နေလိမ့်မယ်ဒီလိုနဲ့ကျွန်တော်တို့အုပ်စုလည်းတပ်ပုရောအုပ်စုကိုစားအိုကေများဘေးလက်မြေအိတ်တွေကိုတောင်ပေါ်ကိုထမ်းတင်ကြရတယ်တောင်ကမူရဲ့လမ်းတချို့အရောက်မှာတော့ရှိမသွားနေဘိုက်ကလေးမှာရုတ်တရက်ရက်လိုက်ပြီဆက်တို့ရေအကွက်တော်ဝင်ပြီဗျမောရတယ်ကြားတယ်ဘာအကွက်ဝင်နေရလဲဟိုမလေးနေတယ်ပြအောင်ကြည့်မဟုတ်ဘူးမတွေ့ဘူးလားဟင်ကုတူလာပြူတာနေရပြဖို့အောင်မလို့လားကျွန်ုပ်စကားကြောင့်ဘိုက်ကလေးကငခုပြုံးပြုံးလိုက်ပြီဆက်တော့အောက်ကြည့်ပါအောင်အဲ့နောက်ဘိုက်ကလေးလဲခေါင်းကိုပစိုးနဲ့ပတ်လိုက်ပြီတန်ချောင်းရှည်တစ်ချောင်းကိုယူပြီးတော့ပြအောင်ရှည်ကတက်ပင်ပေါ်တက်သွားတယ်အဲ့နောက်ပြောင်းကိုတန်ချောင်းထိတ်နဲ့ဖြည်းဖြည်းချင်းထိုးဖြုတ်တယ်။မကြာမီပြောင်းလည်းတန်ချောင်းထိတ်ပြားမှာပါလာတယ်။ပြားတွေကသူတို့ပြောင်းမှာတန်ချောင်းထိတ်မှာပါလာတာကိုသိဟန်မတူပါဘူး။ဘိုက်ကလေးကလည်းတန်ချောင်းကိုဖြင်းခွာမရဘူး။
ตาอากูตัวใหญ่แล้วแต่เปลี่ยนเส้นตัวใหญ่ฉันเอาเลยไปกลีบาลูมาตีโลตาอากูจีลายาไปกลีก็ตาอากูชอบขานี่ขมูลีบ่ตัวก็ตัวเราตีลายชาเลยทุกข้าจะมาฉันเอาเลยไปกลีอาจารย์กูใช่ไหมเอ๊ะตั้งกมูเนตาอังกาตีมวยลาบ่าวอาทุตเพียตาปูโรอสูทายเนี่ยเนี่ยเนี่ยตัวเวนนี่ลายไปกลีเลยแต่จังกูวิญญาณชูลายไปตาปูโรอสูเทกูพิชาลายเดไปกลีละแมงก็เจ็บไป ย่าของกาตะปูโรอสูอเลวโปกเนี่ยเปียวจ่าตัวเลยฮ่าฮ่าย่าของจีฮ่าป้อรับไปตะปูโรลูสูเลวันตาอาเปียย่าของกูกำลังเฉยมั้งย่าจะพูดจีอัตรุยอัตัยมิวฉันจะน่าตายย่าของจีสิวแต่เชิงทูเปียเซนหน่อยงารุนี่เอาที่บ้านให้ลูเลยตีไปหรอตะปูโรลูสูกับบัตมากับพามันมาติวจ้างจีเนจ่าเลยเฮ้ยพาพาตาหนุ่ยเลยฮะอาชีนี่กูตีแรงเฉยมารอย่ารีได้ใครมูเอามาลูเล่ขยายเลย เอามาลีบยาเรียบยาเรียเอามาลีบยาเอามาลีบยาสุดเลยแต่หนึ่งก็แต่ท้อลงสูญเงินตัวไปแต่ปุโรอสุเลยเชื่อใจยาพี่จ่ากงมาเลยแต่ทูบอกพี่เลสันในช่วยยาของพี่จ่าละก้อนเลยเอามาลีบยาอัดตีว่าพี่บ่าวเฮ้ยแต่ไปยตีเลยทูเรียพี่มีพี่ยาพี่จ่าเลยเทมาไหมแต่ปุโรอสุก็พี่เอาดาวเอาเครื่องกางชูไปพี่จ่ายาไปยตีมาตาเจมีมีอะไรเช้า เปลี่ยนเลยเปลี่ยนเปลี่ยนสโลอะกูรู้เพียตัวรับปูพี่รอใจตีตัวจาราบอลีไปกันเลยแล้วสมมุติเจ้าน้าส่งยาเล็กกับตัวกูซะจะโน้ตมาอัลลูปูเราอยากจะเหม็นเพียบไปไปกันเลยนี่อาจารย์ช่างหูงารู้มาหน้าสาปูเราเนี่ยไปก้าวหน้าห้องก้าวหน้าบอกเอาซะกูตัวยีไปเอาซะปูเราอยากรักกูตัวปูอยากรับบอลรู้ห้องปูละเมียท้าไปเปลี่ยนเนี่ยงารู้มาชาทัวร์เนี่ยไป เอออุตบีมันได้เปลี่ยนยามเปลี่ยนยามมาเนาะสักกูก็จะโน้ตปากกูเลยลาบีเปลี่ยนจะนำเนี่ยกูเปลี่ยนเลยยาวอะไรกว่าใช่เลยเนี่ยชอบมากก็มองเนี่ยสักกี่สาขาพี่ตีรามาผู้เนาะจะโน้ตเลยตัวใหญ่นั่งกว่ากูกันเลยยาจะเป็นตัวใจอันนั้นเจ้าอะไรเอ๊ะกูรู้เจ้าน้องจงเกลือกูตัวเปื่อยจิ๋วจะโน้ตเลยจะเนี่ยนะก็จ้าเก็บไปจะโน้ตบอกว่ามาอากูตัวจะไปตัดสิเกลี่ย กูตัวก็จะไปเว่ยชอบยอมเข้าบ้านละถ้าจังเลยจะกูรู้เป็นมิวมาจะโน้มเส้นไว้ยังจะโน้มหลอกไม่ไม่ได้ตัวชีบเอามาละถ้าจังเลยอพอลูนี่ได้จะโน้มพอไปกันเลยเราเอาสู่กูโชว์ราคาเช่าทะเลเพียด้วยคนนี้อาเจมเพียบไปสิกอบีนับดีเดนิสวาโรไปกันเลยเราลูซูไปยังเดนิสไรตัวจ่าเลยทุกข์ข้ามาจะโน้มเล่าเป้าเว้นเสียงกูลีลาเจมพิวอาร์เลยนี่เว้นพิวพี่อาศิษย์ยังก้าร้อนป่วยยากเข้ามาเลย ตองสวยตองแดงโตตัวไม่เปียกๆทีนี้มาพยายามตีลาเตะก้อนเนี่ยใส่กูเว้ยที่ตัวใหญ่เหมือนสองตองกงลีเล็บเพี้ยเส้นเนี่ยเนี่ยเลยเพี้ยดอแต่ยาอาเท้าจ้าไม่รู้เลยปฏิลาใส่จ้าไม่รู้เลยด้วยแต่อีจันเนี่ยเนี่ยเลยเว้ยจะโน้บลาด้วยเนี่ยมีอะไรไม่เตียวสุดสุดเนี่ยเนี่ยแต่ในจ้าเลยจะมีรอไปกลีรู้สึกทำไมจ้าเนี่ยไอ้เสียสร้างกองพยามยาวเตะลาจ้าเลย เห็นนางมวยเนี่ยไหมเห็นอะไรอย่างนี้ไปกับลูลูซาลาโมทำไมต้องในหิ้วกุเลมาชามีกับพี่แบบยังเข่งงานยาสาด้วยเต็มเป็นไข่องเนี่ยมีแต่ชิ้นเอ็ดโตแต่เป็นจะมาโตจีกันหรือว่าเนี่ยทับยันตัวเลยฮะพับจุดอะไรไม่ตื่นก่อนองเนี่ยจ้าตัวเนี่ยพี่ตัวจีรอฮะหนูว่ากองเจ้าจีจะน้องกูรันจะเต็มมือเนี่ยทับตัวเคราการอันแม่ไหม ทีลูนี่ยามยูมาจะโน้ดูเท้าตะกูตะกาไล่แหล่เช่าแม่ตัวปุยลูมียาวซาซาซาโตตะตะทับปัญญากุกวาริมยาละฮะทีลูนี่ยามยูมาพามันไม่ใช่ไหนมาวตัวจีกันนี่มันนั่งแต่ไหนแต่ลาไปรอลุจจาราไปพี่มาวะจะโน้ตสกาจาวตัวมีนารีเว้นแหล่ตัวจ่าไปใส่ตาตายาตัวจ่าเลยเฮาเดี๋ยวเดี๋ยวจีกันนี่อาสามแม่ปีเต็นลาพี่ยามะโตเดอาลองกาใส่แหล่ปอบ้าสวาเพ ทำไมซาบูเปลี่ยนเส้นนี้ใครมาเว้ไปคลิกอ่ะแต่สักแค่ถลายแบบเพี้ยนายมูเทนเนอร์เสียดอที่นัวกางเจ้ากาจีกันโนตีเน่เป็นนี่เน่มาไม่ใช่แล้วเจ้าก้าเจ้าลูมียาไม่ตีเสียเมื่อสี่ตัวไม่เปลี่ยนไปแม่ไปคลิกอ่ะแต่ที่ทำยังไม่ดูเว้เสียดอเส้นซาจีเนาะตัวกว่ามาเส้นซาแล้วที่มาไปซาเนี่ยเว้ซาจ้าไหม ฉันเอาเลยไปกลิ้งสกากูอาจารย์พี่ไปให้อุกุพลายาซาจาริทำไมเราเป็นเลยเจ้าเนี่ยมาเปลี่ยนของทวดตัวลีลาไม่เดียวอาจารย์จีก็มีชีวิตตรงตัวเลย
多瞧的，多瞧的。但将我他们外国那边比比奥尼的，这多龙啊，阿丹的变来得谁多呗？但将比的嘛的爸爸妈妈讲阿柔，哈，但将年年的三瓜，真的嘛？但将我很难言，谁那个妙计嘞？平平忙里嘞，都搞不个的年代里嘞，给嘛呀？都把大多位吵吵，多位忙忙，他们那往啥嘛片没？就多啥呗？别表示作骗。白格里个他们我讲多多呀，见多了样嘞，三郎的家为么？把蛋糕嘛给我们烫来了呗？我毕业面皮薄片，工对家嘞。三年嘛，我毕业来讲，面皮薄来表姐呀，来半年嘞。十几楼的叔叔的婶婶呢，跑来跑来撇多嘞。结果白格里没话的，爸妈里没事了，他们几位三家了不？我八卦。他们平地的在路家人么？阿龙妈冷你么多包？拖盖每张来很难的牛家，那看瓦古都问来。下到他这座那边每年呗？好吧，啊么好包？他谁给那麻瓜？那边没拉地塞，地塞在阿古路偏里啊啦。这差很难路标，谁难路么标呢？加拿大刚公会开业是家长，阿龙平时是撇多家嘞。我在那里很难搞的偏偏的不比你那的路听下嘞，路都没你嘞，多几嘞嘛，这很难搞，超差些呗。这个多少的呢呀嘛，没有过来看呢，对来呀嘞，没有呢，走路呢呀，得要搞破，真的要搞明个嘞，明个嘞了天嘛，我得常常谈呢，很快，明个嘞个是边怕俩差别，阿婆个上的台我冲他嘞。真的都阿龙多多面没露面呗，塞进里面嘞。阿丹家妈，八月的夜特别隔壁样子啊。嘿，八给啥嘞嘿？哦，八月的夜年里还飘多来嘞。恁是嘛爱在瑞拉里没？现在被端来帮说了，俺尼玛里可比拉布啦。现在奶奶老家多来。哦，咱那阿婆啊陪月家嘞，一半月家嘞。第二年奶奶落位嘞。八月底时个没白上路呢，没偏偏要牺牲伢啊！这大兴得快被吃奶奶哩！这老多嘛，这大兴说了，白天嘛得规规得管管，撇多家娃哩，白么娃的伢呢多呗？这大嘞，特别买多金也没得嘛，就问那把人没个哩呢？这大兴管，比如有叔叔普及，阿龙哥帮手记录，交钱没那个阿妹妹，特别买隔壁伢子啊，一时时表娘么？这老爷不把木杆阿当挨肉削断嘞，他说来接受的嘛嘞，别不敢来别来没，下一位替代别他个没，门内挖口烟嘛，温柔没，给他说都断了没位，都要嘛让俺们嘛个很吃干嘛干呀，啥家啥家，哎呀爸呀啥家，工作这里断了有帮些别人，你不能要，米豆干个阿毛头都稳断嘞。这老多路数个每边里嘞，这大兴不跟我进来，这要面呢，这要进来偏是你家嘞，不都嘛罗嘛那也家哦。八月底呀，这看的里地路北边，爱得瑞阳那罗没，三步大步啊，开开始来说耶，都啊，就在内蒙家那边，地路外对的远嘛，这要要过大文北边，啊三大过不开你家，哦，地路啦，隔壁呀就是刚讲。真老多嘛，谁得大家下大笔？现在我姑妈在家那那收晒南家了嘞。真老个阿爹接手么？现在过五十那边，现在上边了，这大黑就拍过晒天来的。老路人来这大东庙弟弟特别，这每年阿爸的也阿瑞，阿么哩别阿么哩，就把位别就把位。拍个哩，我等上阿龙两片多家嘞。啊，就把位多哩，就够嘛位，老宝老宝。白格里亚表表叔叔不是爹妈在大龙我推来的，爹妈对啦，在大龙么好股票，叫开龙瑞，叫开龙瑞。白格里表扬过，拉扬妹妹撇进来呀，一一面呢，留你的叫开龙我推来下嘞。哈，是呀，多，真我不干嘛嘞，叫开龙表，真我来三年，他们老哥推个呢推边来的，你只不过个表格呀进来多，叫开龙么不叫他白骗你嘞？哈，爹妈叫他白傻瓜。没有表露推来呀，那没有啥子啊？一些人是也多干嘞，
ဒါတွေ့ရသားယူမဟုတ်ဘူးဗျ။အေးမင်းတို့ပြောတာဟုတ်တယ်။ဟဲ့လို့ကပ်ပြရချင်းခုနကလူတွေကလူအစ်စ်တွေရောဟုတ်ရဲ့လား။ဘာရတဲ့ရဲ့တပည့်ကြီးကခေါင်းကိုတပြင်းပြင်းကုန်ရင်ဟာလူမကလူအစ်စ်ပါဗျ။ဟင်းလာပေါ်တဲ့မြေဖို့ကျောက်တော်ထဲမှာထင်းခွေရင်းနဲ့ခဏခဏတွေ့နေကြဗျ။ဒါဆိုဒါတက်တက်မဲ့လှုပ်တာပေါ့တက်တက်မဲ့လှုပ်ပုံတော့မရအောင်သူတို့ကြည့်ရတာဘာရသေးစကားမပယ်ရှားပဲစေတနာတန်တန်နဲ့လာပို့တာပါဒါဆိုကြောက်ခဲတွေကဘလို့ဖြစ်တာလဲဒါတော့ကပ္ပိယကြီးကအတန်ငယ်စဲစားဟန်ပြုတ်ပြီဟုတ်ပြီရွာကနေဒီကိုလာရတဲ့ခီးရဝေးသားဗျနောက်ပြီးလာရတဲ့ခီးရတော်တဲ့တောင်နဲ့မိုးကချုပ်အပမေပြီးစက်သားဟင်းတွေနှိုက်စားပြီကြောက်ခဲတွေကိုမကောင်းဆိုးအကောင်တွေကထိလိုက်တာနေမှာပေါ့ကပ္ပိယကြီးစကားကြောင့်ကျွန်တို့မှကြောချမ်းသွားတယ်ဒါဆိုရင်ဒီမကောင်းဆိုးအကောင်တွေနဲ့ဟိုမြေဖိုးအဆက်အသွယ်ရှိတယ်ရှိနေမှာအာလူပြိုကြီးကလည်းအေးရဲကွာလူနဲ့မကောင်းဆိုးကဘလို့လို့သိမှာလဲတော်ကြကွာသမင်းမဝတဝစားရလို့တင်းနေတာဒီချိန်မကောင်းဆိုးအရောဘာရောမသိဘူးစားလို့ရလို့ကတော့စွတ်ပြုတ်လောက်တော့ပြန်မှာကျွန်တို့သမင်းဝိုင်းကတယောက်တပောက်ဖြစ်ပြီးဆုံးခဲ့ကြပြီကျွန်တော်ရဲ့စိတ်ထဲမှာမတင်မကြအကြောင်းအရာကြီးကကလိကလိဖြစ်နေတယ်။ကဲကွာဒီတ냐တော့ဒီလိုပဲသိခံနေကြ။မနဲ့ဘာရသေးလာမှာပဲရှောက်ကြည့်တာပေါ့။ကဲကဲတို့တောင်ပေါ်ပြန်တက်ရမယ်။ပစ္စည်းတွေကဒီအတိုင်းထားလို့မဖြစ်ဘူး။ကျွန်တော်စကားကြောင့်အားလုံးကတက်ကြွခြင်းမရှိပဲလီးလံသောခြေလမ်းများနဲ့တောင်ပေါ်ကိုပြန်တက်ပါရယ်။ဘယ်ဘဝရဲ့ဝကြွေးပါလာတယ်လဲမသိဘူး။စားကောင်းခြင်းမစားရတောင်ပေါ်မှာအိတ်ကောင်းခြင်းလည်းအိတ်ရမှာမဟုတ်ဘူးအေးကွာဒီတခါမကောင်းဆိုးဝါးကိုသာတွေ့ရင်ချမ်းသာပြီမှာမဟုတ်ဘူးဟဲ့ကောင်မကောင်းဆိုးဝါးကခုနကဟင်းလာပေါ်တဲ့မိန်းကလေးဖြစ်နေရောဒါဆိုရင်တော့တမျိုးစဉ်းစားမယ်မင်းကတမျိုးစဉ်းစားနေမင်းလေမျိုးညှက်ပြီးသူ့လက်သေးချုံနေတဲ့မင်းဘိုက်ကိုဖောက်ပြီးစားမှာအာအေးတဲ့ကွာငကူအားမှာကြောက်ရတဲ့အထင်တန်ချောင်းဟန်တန်ချောင်းဘိုက်ကလေးတို့အတန်တိတ်သွားတယ်။ကျွန်ုပ်ကရှေ့မှာမီးတွက်ကိုကင်ပြီးမြောက်ပြရင်ချော်မကျစေဖို့တတိပေးရတယ်။တတိထားကြဟဲ့။ထိုအခါရွှေကနေလီတိုးတန်တဲ့အတူတင်းရွက်တွေကဖြက်ကနေဖြက်ကနေကြွေးကြကုန်တယ်။ဟိုက်လုတ်ပြန်ပြီးဆရာတို့ရဲ့လုတ်ပြန်ပြီ။တန်ချောင်းရဲ့အော်တန်ဆူဆူရှရှထွက်ပေါ်လာတယ်။တန်ချောင်းနင်မဆက်ပြဲကြီးနဲ့စွတ်အော်မနီနဲ့ဟာသူ့ဘာသာတင်းရွက်ကြွေးကြတာဖြစ်မှာပေါ့။ဟာဆရာတို့ကလည်းဒါကြီးကသူ့ဘာသာဖြစ်မလားဗျတရွက်တွေတိကနေတိကနေပြက်ကြလာတော့ပဲကြည့်မင်းကလည်းငါမော်ဆိုးပါကွာတော်ရဲတောင်ထဲမှာဘာကဘလို့ဖြစ်ရင်ဘလို့ဖြစ်နိုင်လဲဘာကဘလို့လာပြီဆိုရင်အန်ဒီယလာလာလာကျွန်ုပ်စကားမဆုံးခင်အတန်နဲ့အတူလီတိုးတန်ကခေါင်းပေါ်မှာဖြက်ကျော်သွားတယ်ကဲတွေ့ပြီလားပြောစမ်းမအောင်ဒီအတန်ကြီးကလီတိုးတန်လားအန်ဒီရဲ့တန်လားဆိုတာစောကြီးအရေးတဲကွာမင်းပါဇက်ပိတ်ထားစမ်းပါအချင်းနေငါကြည့်လာအောင်မယ်ကြည့်မနေနဲ့ပြေတော့ပြေတော့ပြေတော့ဆိုလို့ရှေ့ကိုလှမ်းကြည့်လိုက်တော့ကျွန်ုပ်ကြက်တွေတိတ်သွားပါတယ်ဖြက်ကနေဖြက်ကနေမီးရောင်တန်းကတည့်ရမြားကြားထဲမှာသတင်းကျွလာမီရှူမီပန်းဖြစ်တယ်လို့ရှေ့နာကိုဖြက်ပြေးနေတယ်ဆရာတို့ရေစုံစုံမာရီမြူးနေကြတာဟာနေစမ်းမအောင်အရေးတွေဘဲကဆုံးမရမှာလဲဖောက်ဖောက်နဲ့အတန်ကဘာတန်လဲမသိဘူးနားထောင်စမ်းဆရာတို့ကလည်းအရေးတဲ့အတန်ကိုနားထောင်ခိုင်းနေရလားအဲ့ဒီမိခဲထင်ပြန်ဖြစ်သွားမှာကျန်လူတွေကမြေပြင်မှာပြက်ပြားဝက်ပြီးတော့ပုန်းနေကြတယ်ကျွန်တော်မှဘလို့လုပ်ရမလဲမသိဘူးအတန်ကြတော့မီးလုံးလေးများပြက်ခတ်မှုရောနေသွားတယ်ဆရာတို့ဒါဘာသဘောလဲဗျငါလည်းမသိဘူးလေတို့တော့တစုံတစ်ခုတော့အနှောက်ယှက်ပေးနေပြီဒီမှာနန္နဘဝဆိုတာလူလောက်အောင်မမြင့်မြတ်ပါဘူးလူအကြောင်းလိုအဝေးကနေလှမ်းစနေတာဒီတော့တို့ကငြိမ်ခန်းနေကြောက်တယ်လို့ထင်မယ်တို့ကငြိမ်မနေဘဲတခုခုနဲ့ပြန်တုတ်ပြန်มาဖြစ်မယ်ကွာအာဆရာတို့ကလည်းဘလို့တုတ်ပြန်มาလဲလွယ်ပါတယ်ကြောက်ခဲတွေမြများကောက်တာကွာဒီတခါမီးလုံးနေပြေးလာရင်တော့ပြေးလာတဲ့နေရာကိုခဲနေပြက်ကွာတွေ့ရနေပေါ့ဒါဆိုရင်ဒီကောင်နေခံနိုင်မှာမဟုတ်ဘူးလူရဲ့အရှိန်ကိုတိကောက်နေမခံနိုင်ပါဘူးကွာ။ကဲငါပြောသလိုလုပ်ကြ။ပြပြောဆိုဆိုကျွန်တော်ကနီးရကြောက်ခဲဂဲလုံးတို့ကိုလိုက်ပြီးကောက်တယ်။ကျန်လူတွေကလည်းကျွန်တော်စကားကိုလိုက်နာတဲ့အနေနဲ့ဂဲလုံးတွေကိုကောက်ကြတယ်။အတန်အသင့်ရပြီးတဲ့အခါဟုတ်တယ်ဆရာတို့ပြောတာမှန်တယ်။
ရင်ခံနေပို့ပြီးတော့အတင်ရဲလာလိမ့်မယ်။ဒီနနာဘွားဆိုတဲ့ကောင်ကကျွန်တော်တို့လူသားတွေရဲ့အောက်မှာရှိတာဗျ။အခုဒီတော့ထဲမှာကျွန်တော်တို့အမျိုးမျိုးစမ်းနေတာမခံနိုင်တော့ဘူး။ဟုတ်တယ်။တီးကန်နေလို့မဖြစ်ဘူး။အားလုံးကတက်ညီလက်ညီဖြင့်မိခဲလုံးများထပ်မံရောက်လာမယ့်နေရာကိုစူးစိုက်ကြည့်နေကြတယ်။10မိနစ်5မိနစ်ခန့်အထိဘာမှတုံ့ပြန်တယ်မကြရအောင်။တွေ့ရမလား။လူဆိုတဲ့အရှိန်ကိုကြောက်သွားပုံရှားတယ်။နောက်ပြီးတကယ်စုံမမှန်းတိလို့ငြိမ်သွားတာ။ဆရာတို့ပြောတာသိမ့်မှန်တယ်။ဒီကောင်နေကြောက်သွားပြီ။ဟုတ်တယ်။ဒီကောင်နေကုလားဆိုရင်တစ်ပင်နေကြတယ်။ဟိုပြေးဒီပြေးပြေးကုန်ကြပြီ။ကျွန်တော်လည်းကျွန်တော်ဆုံးဖြတ်ချက်မှန်ကန်သွားကြောင်းချီးကျူးကြလို့ဝမ်းသာပီတိဖြစ်ရတယ်။အဲ့ဒီဝမ်းသာပီတိကြီးကအမှန်တကယ်ပင်ရှင်ဝါကိုတစ်ဆူစေရပါတယ်။ဒါကြောင့်ပြောတာပါ။အတွေ့အကြုံကစကားပြောရင်လို့ကျွန်တော်အထွန်းတက်လို့မဆုံးခင်ရွှေကနေရွှေကနေမိခဲတွေကထပ်မံရောက်ရှိလာတယ်။လာပြီလာပြီဆရာတို့ရေဟေးလာရင်ပြန်ပြစ်ပြန်ပြစ်ကွာကျွန်တော်တို့တိုက်မှာတွေ့ရကြောက်ခဲများဖြစ်မိခဲများရဲ့လာရလမ်းကြောင်းကိုမှန်းပြီးတော့ပြစ်ချေရကျွန်တော်တို့ပြန်အားကောင်းလို့လာမသိဘူးမိခဲတွေရုတ်ချီပျောက်ွယ်သွားတယ်တွေ့လားလူရဲ့အရှိန်ကိုဒီနနာဘဝတွေမခံနိုင်ပါဘူးလို့တိတ်မန်တာပေါ်ချက်ဦးရာလူဆိုတာဖုံးနဲ့တကူနဲ့နေကြတာအဲ့ဒါလူတွေကကိုကိုကိုတတ်မိုးထမှန်မသိတာအခုလိုနန္ဒဘဝရီနဲ့တွေ့တော့အဖေကရှင်းနေပြီလေကျွန်တော်စကားကိုအားလုံးကလက်ခံလိုက်ကြတယ်လက်မခံလို့လည်းမရဘူးလက်တွေ့ကျွန်တော်ကိုပြခဲ့ချေပြီကဲဒီကောင်နေတို့နာမကက်ရဲတော့ပါဘူးကွာရေရဲတာသွားအမှန်တကယ်တော့အဟိတ်တလိမ့်ဆန်နေလို့ပဲလူတွေတွေ့ရနေရှောင်သွားကြတာဟုတ်တယ်ဆရာတော့ပြောတယ်လို့ပဲဗျကျွန်တော်တို့ကဒင်းတို့ကြောက်ပြနေဒင်းတို့ကရောက်တက်လာမှာပဲအမှန်တော့မတူမတန်ဘူးဆိုရယ်စိတ်နဲ့ထားကြည့်ဒီကောင်နေအနားတော်မကဲ့ရဘူးမှန်တယ်အခုကျုပ်တို့နှောက်ရက်တာစော်ကားတာဗျသူတို့ထက်မြင့်မြတ်တဲ့လူသားကိုရှံပြူတာဟာလူတွေကနာနာဘဝကိုကြောက်နေကြလို့ဖြေးချောင်နေတာဒီတခါလာကြည့်စမ်းကွာကုတ်ကဆိုရင်သုံးချက်လောက်ထိုးပြလိုက်မယ်ကျွန်တော်ရဲ့စိတ်တဲ့စစ်စင်ကြီးကအောင်မြင်လှပါတယ်ညီစင်နော်ချက်ချင်းမေသူတို့ရဲ့ကြောက်စိတ်တွေကလုံးဝပျောက်ွယ်လို့နေပါဖြစ်နေတယ်။ရဲလားရဲတယ်။ကြောက်မွေးပါရင်နှုတ်။ဒါပေမဲ့ကံကြမ္မာကကျွန်ုပ်အတွက်အချိန်နဲ့မပေးပါဘူး။ကျွန်ုပ်တို့တောင်ကုန်းပေါ်ကိုလှမ်းတက်နေစိမ့်။တပြောင်ပြောင်ပြစ်ခတ်လိုက်တဲ့လောက်စလုံးတွေလောက်စလုံးတွေကကျွန်ုပ်တို့ခန္ဓာကိုယ်များစီကိုဓာတ်ရိုက်ထိမှန်ပါတယ်။ယခုတခါထိချက်ကအတော်နာလာတယ်။လောက်စလုံးမိုးကဆက်မပြတ်ရွာချလိုက်တယ်။အနီးနားကိုပြေးပုံးကြတယ်။အလလာဆရာတို့ရေမစားတာဟုတ်ဗျ။အေးဟေငါလည်းမင်းတို့လိုပဲ။ဆရာတို့ရေဒါတရေတွေတော့မဖြစ်နိုင်ဘူးဗျ။လူပဲဖြစ်ရမယ်။ဟာဒီတော့နဲ့ထင်မှာဘယ်ရလာလူရှိရမှာလဲ။ဒါတရေกว่าတရေ။ဘိုက်ကလေးနဲ့စောကြီးကအရေးထဲမှာစကားများနေကြချေ။ဟေးမင်းတို့ပါဆက်တွေပိတ်ထားကြစမ်း။ဒီကိစ္စစဉ်းစားစရာဖြစ်နေပြီ။ဒီတိုင်းညီနေလို့ကတော့မဖြစ်ဘူးတခုခုတော့လုပ်ရမှာပဲပြောမဲ့တာပြောရတယ်ဘာလို့ရမယ်မှန်းကျွန်တော်မဆုံးဖြတ်နိုင်သေးဘူးလောက်စလုံးတွေကလည်းတစ်ချက်တစ်ချက်လာမှန်နေသေးတယ်ကဲဟေ့မိတုပ်တွေကိုနှိမ့်ထားလိုက်ကြဟာဆရာတုပ်ကလည်းပေါင်မဲကုန်မှာပေါ့ဟေ့စကားမရှိနဲ့မိရောက်မရှိမှတို့ရဲ့လှုပ်ရှားမှုတွေကိုမတွေ့တော့မှာပေါ့ကွာဟုတ်သားကျွန်တော်စကားမဆုံးနိုင်ပါဘူးရှည်ဆုံးမှရှောင်နေတဲ့ကျွန်တော်ရဲ့မျက်နှာကိုဖြတ်ရိုက်ခံလိုက်ရပြီဖင်တိုင်းလျက်လဲကျသွားတယ်ဆက်ဆက်တော့ဘာဖြစ်တာလဲဗျကျွန်ုပ်ကမျက်လုံးတွေပြဝေသွားပြီတော်တော်နဲ့စကားမပြောနိုင်အောင်ဟိဟိနေကြအောင်ရှေ့မှာရန်သူရှိတယ်ငါနှစ်ဖို့ရိုက်ခံလိုက်ရတယ်တတိထားသွားကြကျွန်ုပ်စကားကြောင့်ကြံလူများလဲကျွန်ုပ်ကိုကြော်ပြီးရှေ့ကိုစန်တဝါဝါနဲ့တိုးလာကြတယ်အောက်မလေးဗျနှစ်ဖို့စော်ရဲဗျလူပြိုကြီးစောတက်မောင်လည်းနှစ်ဖို့ကိုစော်ခံရပြန်ချေရဟိဟိနေကြအောင်တို့ရန်သူတွေကဝိုင်းထားကြလားမသိဘူးကွာဒါဆိုရင်ဘယ်နဲ့လောက်ကြမလဲဒီအမေးအတွက်လည်းကျွန်တော်မှအဖြေမရှိပြန်အောင်အမောင်လည်းဒီတိုင်းမိုးလင်းတဲ့အထိစောင့်နေဖို့လည်းမဖြစ်ဘူးဆရာတော့ဖြစ်ချင်တာဖြစ်ဗျာနာနာဘဝပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ခံစော်ကြမယ်ဗျာစော်တာကတော့ဟုတ်တာပေါ့အခုသူတို့ကိုရှမ်းပြုတ်နေတာဘလို့ဘသူဘဲဝမန်းသိရမှာပေါ့နော်။ဘာညာဘာညာတွေဆိုရင်ဂုံတော်တို့တန်ပုတ်တွေတို့ရွှတ်လိုက်အေးစေပဲ။ငါနော်။တ
တယောက်တစ်ပါးဖြင့်အမောင်ထဲမှာပြောနေကြတဲ့စကားသံတွေကစူညံနေကြကြရာကဲကဲမင်းတို့ပါဇက်တွေပိတ်ပြီးတိုးတိုးတိတ်တိတ်နေကြစမ်းပါအပြင်ကအတန်လေးပါလေနားဆွရဟွန်းကျွန်တော်စကားကြောင့်အားလုံးစကားသံတွေတိတ်သွားကြတယ်အခုအရေးကြီးလုံးရမှာကနှစ်ဖို့စောတဲ့အနီးကပ်ရန်သူတွေ့အောင်ရှာပြီးအရင်ရှင်းရမယ်ဟုတ်တယ်ဟုတ်တယ်ကဲအမောင်ထဲမှာဒီတိုင်ငုတ်တုတ်ပေးခံနေလို့ရတော့မဖြစ်ဘူးမိတုတ်တူပြန်ထွက်လိုက်ကြနဖူးကိုစောတဲ့ရန်သူကိုတွေ့အောင်ရှာရမယ်။ကျွန်ုပ်ရဲ့စကားကြောင့်မိတုတ်တူကိုပြန်လဲထွန်းလိုက်ကြရာတတော်လုံးထိန်လင်းသွားတယ်လို့ခန်းစားလိုက်ရတယ်။ကျွန်ုပ်လဲအနီးကပ်ရန်သူကိုမိအောင်ဖြင့်လှည့်ဖက်ရှာဖွေရ။ဟာတွေ့ပြီတွေ့ပြီ။ဘာလဲဟာ။ဒုနဖူးကိုစောတာဒင်းလက်ချက်ကိုကအမောင်ထဲမှာမမြင်မဆန်းဝင်ဝင်တိုက်မိနေတဲ့လူတရက်ရှိမရှိတကိုင်းကြီးကိုဘွားကနေတွေ့လိုက်ရတယ်။ကဲကွာ။ဘိုက်ကလေးကဒုံနဲ့ရိုက်လိုက်တယ်။ကဲပါအခုမှလုံမနေနဲ့တစ်ပင်ကသူ့ဘာသာနေတာတို့ကအမောင်နေရဝင်တိုက်တာတို့အပြက်ပဲကျွန်ုပ်စိတ်ထဲမှာအဓိကရန်သူအမြင်တွေ့ကျင်နေတယ်ယခုအချိန်ကြီးရရန်သူဟာနာနာဘဝမဟုတ်ဘူးကျိမ့်ပင်နေလောက်ပဲဒါဆိုရင်ကျွန်ုပ်ကောင်းထဲမှာချက်ကနေအကြံတစ်ခုပေါ်လာတယ်ငါတို့ကကုသိုလ်ရေးအတွက်လာကြတာအနောက်ဆက်ပေးတဲ့ကောင်တွေကဘာသဘောလဲဆိုတာသိအောင်အဖြေရှာမှတို့ကဘာအတွက်ငါတို့ကိုအန္တရာယ်ပြုတ်ရလဲကျွန်တော်လည်းအကျံစီကိုဘသူမှမပြောသေးပဲမိတုတ်တွေနှိမ့်လိုက်ကြကေလန်ကြလောက်စလုံးလာတဲ့ဘက်ကိုသွားကြမယ်ကျွန်ုပ်တို့လည်းအတန်ကိုလုံနိုင်သမျှလုံအောင်ထိန်းပြီးလောက်စလုံးလာရဘက်ကိုဆင့်လာပါရယ်ဟိုကောင်တန်ချောင်းလေးမလင်းနဲ့ကျွန်ုပ်တို့လည်းအမောင်အားကိုနဲ့သာလာခဲ့ကြရာတဖြည်းဖြည်းတောင်းကိုရောင်းမှမသိရောက်လာကြရယ်ဟဲ့တူတူဟိုမှာလူရိတ်တွေ့တယ်အမောင်ထဲမှာလူရိတ်သုံးလေးရိတ်တောင်ပေါ်ကိုလှမ်းချီကလေးကွာနဲ့လှလှမ်းပြနေတယ်။တွေ့လား။ဒီကောင်နေပဲ။အခုနေဝင်တီးလိုက်ရရင်ဘိုက်ကလေးဒေါသတိတ်မကြီးနေအောင်ကသူတို့ဘယ်နှယောက်ရှိလဲဆိုတာအခြေအနေကြည့်အောင်။ကျွန်ုပ်တို့ဟာအနည်းဆက်ရလက်နက်များဆွဲကင်ကတပြေးပြေးချင်းအနောက်တိုးကပ်သွားတယ်။ကျွန်တော်အချက်ပေးလိုက်တာနဲ့ဝင်လုံး။လေတန်နဲ့တစင်တစင်ပြောစကားအားလုံးကြားလိုက်ကြတယ်။ကျွန်ုပ်ကအခြေအနေကိုကြည့်ရလူသုံးဦးပဲတွေ့ရတယ်။တဖြည်းဖြည်းနီးကန်လာတဲ့အခါဟီကနေအော်တန်နဲ့အတူကျွန်ုပ်လက်မှာစုပ်ကင်ထားတဲ့ဝရင်ထုပ်ဖြင့်အနည်းဆုံးလူကိုလွှဲရိုက်ချလိုက်ပါတော့တယ်ကျွန်ုပ်နီးသူတစ်ချိန်တည်းမှာပင်ဖိုက်ကလေးတို့အုပ်စုငွေကလေးတို့အုပ်စုကဝင်လုံးလိုက်ကြတယ်ကျွန်ုပ်ကခြေလုံးလက်လုံးမဖြတ်စေဖို့မီးတော့ကိုမီးရှို့လိုက်ရလင်းထိန်သွားပါတော့တယ်လင်းမြစွာချုပ်ထားလိုက်နိုင်ပါတယ်ထိုလူ၃ယောက်ကမှောက်လျက်အနေထားမှာမလုံနိုင်တော့ဘူးဟဲ့ကောင်နေပြောစမ်းမင်းတို့ဘသူတွေလဲလူတွေဗျလူဆိုရင်ချရဲကွာအမလေးဗျဘိုက်ကလေးရဲ့လက်သေးချက်ကပြင်းထန်လွန်းလာပါတယ်ပြောစမ်းမင်းတို့အုပ်စုဓာတ်ကုန်မဲလားမပြောရင်နာမယ်ဘိုက်ကလေးကလက်ကိုလိန်ချိုးတဲ့ဒဏ်မခံနိုင်လို့အောက်ကလူကတအားအားနဲ့ပုံနေရှာတယ်ပြောမင်းတို့ကိုဘသူခိုင်းတာလဲပြောပြောပါမယ်တက်ပုခိုင်းခိုင်းတာတက်ပုကဘာလို့ခိုင်းရတာလဲပြောပါမယ်ခင်ဗျာလက်ကိုလွတ်ပါကဲပြောစမ်းထို့သူကကျွန်ုပ်ကိုကြောက်ရွံ့စွာကြည့်ပြီးကျုပ်ပြောတယ်လို့မပြောပါနဲ့တပူကဗားရတဲ့ကြီးစောက်ဖို့သွတ်တွေဘီးလက်မြေတွေကိုခူးခူးပြီးတော့ရောင်းစားနေတာဗျဟင်ကျွန်တော်တို့လည်းသူ့အောင်မပြောရဲဘူးအခုခင်ဗျားတို့ကိုဗားရတဲ့ကအကူညီတောင်းတော့သူ့ကိစ္စမှာခင်ဗျားတို့ရှိနေလို့အကြံစီမအောင်လို့နှောက်ယှက်နေတာဗျဒါဆိုရင်တက်ဖို့အခုပဲမလဲငါပြောဆိုင်ရွာမှာဖဲသွားရိုက်နေတယ်သူမနဲ့ကြရင်ပြန်လာပြီးခမရိုးတောင်တောင်ပေါ်ကနှင်ချမယ်တဲ့နောက်ပြီးဘာရသေးစီမှာရှိရဲ့အလူခံငွေတွေကိုဓမြတိုက်မယ်တဲ့ကြည်စမ်းအကြံပတ်ဆက်လာချင်လားတက်ဖို့အချိန်မီတားဆီးနိုင်မနေအောင်ကွာငါတို့တောင်ပေါ်မှာနှောက်ယှက်နေတာမင်းတို့ပဲပေါ့ဟုတ်ပါတယ်နေအောင်မီးလုံးတွေနဲ့ပြတ်တာလဲမင်းတို့ပဲလားဟုတ်ပါတယ်မီးသွေးလုံးလေးတွေညနေညက်ပြီးတော့လှမ်းပြစ်တာဒါမှစုံတရေတွေမိကစားတယ်လို့ထင်ပြီးကြောက်အောင်လို့ပါထွင်မှကွာနောက်ပြီးငါတို့ဟင်းအိုးတွေကိုရွှွန်ခဲတွေရောက်နေတာကရောဒါတော့ခမည်းတော်လူတွေတောင်ပေါ်ဟင်းအိုးတွေကြတော့နောက်ကကျွန်တော်တို့ပါတယ်လေကြောက်အောင်ဘလို့ခြောက်ရမဲဆိုတာစဉ်းစားရင်ဟင်းအိုးတွေလာတဲ့တယောက်ဟင်းနိုင်စားပြီးတော့အပေါ့သွားနေတော့အနည်းနာမှရှိရမြေခဲတွေကောက်ထည့်လိုက်တာအပမှီတယ်ထင်အောင်လို့ပေါ့အော်တော်တော်အကြံကြီးပါကျုပ်တို့ကြောက်ပြီးတော့မြန်မြန်ပြေးအောင်ပေါ့ဟုတ်လား
ဟုတ်ပါတယ်ကျုပ်တို့ကလည်းသူ့ကိုကြောက်နေရဆိုတော့သူခိုင်းတာလုပ်နေရတာပါနေပါဦးတက်ဖို့လို့မလောက်လေးမလောက်စားကောင်ကိုခမရတို့ကဘာလို့ကြောက်နေရလဲပြောရရင်တော့ तू ကထောင်ထွက်လူမိုက်ပြလင့်လစ်တယ်လို့ဓမြလေးတိုက်တာဩကဲဆရာတော်အချိန်မရှိဘူးတက်ဖို့ဖမ်းနိုင်မှာဘာယသိအန်ဒီရဲကကဲနိုင်မှာဟုတ်တယ်ကျွန်တော်တို့လည်းတက်ဖို့လူ၃ယောက်ကိုຫນွေကြိုးများဖြင့်တုံအောင်ပေးပေါင်ကြီးမဲမဲမှာမီးတုံနဲ့ခရီးဆက်ရတယ်ရှေ့တမန်ခန့်သွားပြီးတဲ့အခါငပြောဆိုင်ရွာကိုရောက်ပါတယ်အင်ခြေက30ပဲမပြေပါဘူးရွာထဲဝင်တော့အိမ်တိန်ရှေ့မှာလူအုပ်တော့မီးတုံများနဲ့ဝိုင်းအောင်နေကြတာကိုတွေ့လိုက်ရတယ်ကျွန်ုပ်တို့အုပ်စုကိုမြင်လိုက်ုံနဲ့လူအုပ်ကြီးကကျွန်ုပ်တို့ထူးထူးဆန်းဆန်းနဲ့ကြည့်လိုက်ကြတယ်။ဘာဖြစ်ကြတာလဲ။ဘာဖြစ်တယ်လဲဆိုတာလာကြည့်ပြီးတော့တပ်ဖို့ဖဲဝိုင်းမှာလူစွာလောက်တာလေ။သူဖဲရှုံးနေတာကိုဖဲနိုင်တဲ့သူတွေစီကပတ်စံလေးကိုပြန်လှူတာ။ဟိုကဝိုင်းရိုက်လို့သေးပြီ။ဟင်?တပ်ဖို့ကမြေပေါ်မှာအသက်ပြောင်းနေပြီ။ကျွန်ုပ်လည်းစိတ်မကောင်းဖြစ်ရတယ်။ကိစ္စတစ်ခုတော့ပြတ်သွားပြီပေါ့နော်။မနက်မိုးလင်းတာနဲ့ဘာရတဲ့ကငပြောဆိုင်ရွာကိုကြွလာတယ်။ကဲကဲကောင်းကောင်းသာတချို့လိုက်ကြ။ငမိုက်သားတော်ဇက်သိမ့်သွားရှာပြီ။ဥတုပီတို့လည်းရွာကထွက်လာတာကြာပြီဆိုတော့ရွာကိုပြန်ချင်ရောပေါ့။အခုလိုပင်ပင်မမန်လာလို့ပေးတာကိုသားတို့ခေါ်ပါရယ်ကွယ်။ကျွန်တို့တို့လည်းဘာရတဲ့ကိုဥချပြီးရွာကိုပြန်ခဲ့ကြတယ်။အားလုံးကအပြန်ခီးမှာပျော်နေကြပြီမဲ့။တကြီးပါစီနဲ့မောင်ညက်တို့မျက်လုံးတွေကိုမြင်လာလို့ခြေလန်းတွေလေးလံလာတယ်။ဒါပေမဲ့ဘယ်သူမှမသိတဲ့ကိစ္စမျိုးပြဿနာကရှိမှမထင်ပါဘူး။ဆရာတော့လူလဲထမင်းနဲ့မမှန်ပင်မနေပြီဗျာ။အိမ်ချာမှာကောင်းကောင်းဧပြီးတော့ကောင်းကောင်းစားလိုက်မယ်။ကျွန်ုပ်တို့ဟာအားတင်းပြီးရွာဝင်လာခဲ့တယ်။ရွာဝင်လန်းဒေါ်ဘူးမအကျော်ဆိုင်ရှိမှလူအများဝိုင်းအောင်နေအောင်တွေ့ရတယ်။ဘာတွေဖြစ်နေရလဲမသိဘူး။ကျွန်ုပ်ကဆက်ဆက်ဆုဆုလူအုပ်ကိုတိုးဝေးကြည့်လိုက်တယ်။လူအုပ်ကရှဲသွားပြီးကျွန်ုပ်တို့သစေတရေတွေလိုထိတ်လန့်ကြနေကြည့်နေကြတယ်ဥတုပီရောဟဲ့ဟုတ်တယ်ဟဲ့ဥတုပီရောကွာခမရတို့ဘာဖြစ်နေကြတာလဲဘာဖြစ်ရမှာလဲတကြီးပါစီရဲ့ကြောညာဆိုင်ပေါ့လေဖတ်ကြည့်ပါဦးရွာသူရွာသားများသိစေရန်မောင်ညက်ရဲ့စိတ်ကိုကူဆာတော်တရခင်များကိုဖန်းစည်းပေးနိုင်သူကိုမောင်ညက်မှာစုငွေ9,000ချီးမြှင့်မှာဖြစ်လို့အောက်ပါတရခန်များကိုအများဆုံးဖမ်းပြီးကျွန်ုပ်ထံပေးပို့နိုင်မှာကြောင်းတရခန်တွေကဥတွတ်ပြီးဘိုက်ကလေးကာလာတာခေါင်းငွေခဲအာနူးလာမောလူပြိုကြီးစောတမောင်တန်ချောင်းငတူစသဖြင့်ပုံတကြီးပါစီတရခန်စည်ရဲမှာကျွန်ုပ်ကထိတ်ဆုံးကဖြစ်နေပါတယ်သူအခရရွာသားတွေရဲ့စူးစူးညံ့ညံ့အတန်ကိုကြားရတယ်ဟာတရကို9,015ရောင်းဆိုတော့ဟာမနေပါလားကွာငါဖမ်းမယ်ငါဖမ်းမယ်ကွာဟာငါတို့ရှေ့မှာရှိနေတာငါတို့နဲ့ဆိုင်တယ်ငါဖမ်းမယ်ဆရာတော့ပြေးလေဘာလုပ်နေရလဲဟာဘယ်ဟုတ်ပြေးရမလဲဟာလွတ်အောင်ပြေးလေရွာသားတွေကြုတ်တို့ဖမ်းတော့မှာဗျဘိုက်ကလေးစကားကမှန်ပါတယ်ကျွန်တို့တောင်ပြေးလာနေတဲ့လူအုပ်ကမနေလာပါဘူးသူတို့ကစီးပွားအတွက်အတွက်ပြီးကျွန်တော်တို့ကိုတကယ်တွေ့ကြတော့မှာဗျသူတို့အဖမ်းခံရတာထက်တရခံလူနေမှာဖြင့်ကျွန်ုပ်တို့အသက်ထွက်ရချီရဲ့ကျွန်ုပ်လဲဘိုက်ကလေးတို့အုပ်စုနဲ့အတူရွာပြင်ကိုပြေးရပါတော့တယ်ဒီနေ့ကံမကောင်းပါလားပရိသတ်များရှင်နောက်ရက်တွေမှာလဲကျွန်တော်တို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လဲကျေးဇူးများကြီးတင်ပါတယ်ရှင်